နာဆကပိမဲဝါပြည်နယ်မှာလက်ရှိဝါအမျိုးသားတွေရရှိထားတဲ့အခွင့်အရေးထက်များစွာနှိမ့်ချနိုင်ကြောင်းရခိုင်နိုင်ငံရေးတမတူဦးဖြစ်သူဦးဖေတန်းကစီနိုင်တဲ့ဌာနကိုပြောပါတယ်ဝါပြည်တွေးစည်းညီညွတ်ရေးတမတော် UWS ကအခြားတိုင်းနာပြည်နယ်နဲ့တန်းတူရည်တူတော့ဝါအမျိုးသားကိုယ်ပိုင်အုပ်ချုပ်ခွင့်ရပြည်နယ်တည်ထောင်ဖို့နာဆကရဲ့ငြိမ်းချမ်းရေးဆွေးနွေးပွဲမှာတင်ပြတောင်းဆိုခဲ့ပါတယ်သူတို့ကတော့ဝါကတော့အမျိုးသားပြည်နယ်ဆိုတဲ့စကားလုံးကိုတုံးပြီးတော့သူတို့တောင်းဆိုတာရှိခဲ့တယ်ပေါ့အရင်တော့လည်းပဲလေအဲဆိုတော့သူတို့ကပြည်နယ်ဆိုတာသူတို့အတွက်ဝါတွေအမြင်နဲ့ကတော့ဟိုအမြင့်ဆုံးမျှော်လင့်ချက်ပေါ့အမြင့်ဆုံးမျှော်လင့်ချက်အဲဖြစ်တယ်အဲဒါပေမဲ့ခုဝါတွေအနေထားကဒီထက်အများကြီးကြော်ပြီးတော့အခွင့်အရေးရတယ်ပေါ့ဆိုတော့သူ့အနေနဲ့ပြည်နယ်ကိုတောင်းဆိုတယ်ဆိုတော့ဒီတစ်ဖက်မှာဒီပြည်ထောင်စုထဲမှာပဲသူ့အနေနဲ့ရှိမယ်ပြည်နယ်အခွင့်အရေးရရင်သူတို့ကျင်းတတ်တယ်ဆိုတဲ့သဘောမျိုးပေါ့ဆိုတော့ဒါကစိန်ခေါ်မှုတွေပဲရှိပါတယ်အဲသူတို့ချင်းဒီရှမ်းပါတီတွေရှမ်းပြည်သူတွေရှမ်းလက်နက်ကိုင်တပ်ဖွဲ့တွေကအဲ့ဒီပေါ်မှာအဲသဘောထားအမြင်ကြည့်ပါမလားဆိုတဲ့အချက်ပေါ့အဲဒုတိယအချက်ကတော့ဒီတကယ်တမ်းဒီစစ်ဆိုးရွားကပေးတဲ့နော်ပေးလာမဲ့ပြည်နယ်အဆင့်အတန်းမျိုးနဲ့သူတကယ်ရပိုင်ခွင့်တွေရလာရင်ရောသူ့အနေနဲ့အဲအဲ့ဒါကိုလက်ခံနိုင်ပါမလားလို့ဆိုတော့ဒီအစီအစိုးရပေးမဲ့ပြည်နယ်ဆိုတဲ့အဆင့်အတန်းကအခုဘွားတွေရထားတဲ့အခွင့်အရေးတွေအများကြီးနှိမ့်ကြမှာဖြစ်ပါတယ်အဲဆိုတော့သူတို့အခုရထားတဲ့ဟာလားကိုစာပေးကိုငွေတန်းကကိုဟိုဒီဌာနဆိုင်ရာတွေပေါ့အကုန်လုံးသူ့အောက်မှာရှိပြီးတော့နောက်ဆုံးလက်နဲ့တောင်မှထုတ်နိုင်တဲ့အခြေအနေမျိုးကိုယ်ပိုင်တက်မလို့အင်အားကြီးတက်မလို့ဒီထူထောင်ထားနေတဲ့အခြေအနေမျိုးဟိုဒါကတော့ဒီဘက်အဲဆိုးရဒီခွင့်ပြုမဲ့ဖက်ဒရယ်ထဲမှာဖက်ဒရယ်စနစ်ထဲမှာဒီလောက်ကြီးအစီအမင်းမရနိုင်ဘူးပေါ့ဒီနယ်တစ်ပေါ်ထွန်းကြီးမှာအချိန်အားဖြင့်ကြားအောင်ဖြစ်ကြောင်းဆွေးနွေးမှုတွေပြုလုပ်ရအောင်ဖြစ်ကြောင်း၎င်းကပြောပါတယ်ဝါပြည်နယ်တောင်းဆိုတဲ့ကိစ္စနဲ့ပတ်သက်ပြီးတက်ဆိုင်တဲ့အဖွဲ့အစည်းတွေနဲ့ညှိနှိုင်းဆွေးနွေးမှုတွေဆက်ပြီးလှုပ်ဆောင်ရန်လိုအပ်တယ်လို့မြင်မိကြောင်းပြည်သူ့ပါတီမှဥက္ကဋ္ဌဦးကိုကိုကြီးကစီအန်အိုင်သတင်းဌာနကိုပြောပါတယ်ဟိုအခုကတော့လေကျွန်တော်မြင်တာကပထမဆုံးချိန်တွေ့ဆုံဆွေးနွေးပွဲမှာကတော့ဟိုကိုယ့်ရဲ့နိုင်ငံရေးစံတာပေါ့နော်နိုင်ငံရေးရည်ရွယ်ချက်ဆိုတာတွေကိုတော့ပြောချင်ပါပဲသို့တော့ဟိုတက်ဆိုင်တဲ့သူတွေအားလုံးပေါ့အဲဒီညနိုင်းဆွေးနွေးမှုတွေဆက်ပြီးဆောင်ရွက်ဖို့လိုမယ်လို့မြင်ပါတယ်ဟိုလက်ရှိအနေအထားမှာကတော့ကျွန်တော်တို့ကဒီကိစ္စမျိုးကဟိုဖွဲ့စည်းပုံခြေခံဥပဒေပြဿနာဖြစ်တဲ့အတွက်ကြောင့်လွတ်တော်မရှိသေးတဲ့အချိန်မှာခိုင်ခိုင်မာမာဆုံးဖြတ်တာမျိုးတွေတော့လုပ်လို့မရဘူးအဲသို့တော့လက်ရှိအခြေအနေမှာတော့ဟိုလက်ရှိနာဆကရဲ့သဘောထားသူ့ရဲ့တက်မတော်နဲ့အစိုးရဘက်ကပေါ့နော်ဒါလက်ရှိနာဆကလည်းသူကအစိုးရတရားအနေနဲ့ဖြစ်နေတော့အဲသူတို့နဲ့ဂျူတင်သဘောတူညီချက်တွေရထားပြီးရင်တော့အစ်စ်ဖြစ်ပေါ်လာမဲ့လွတ်တော်မှာဒါကိုထပ်ပြီးတော့ဆွေးနွေးအပြီးပြုဖို့လိုမယ်လို့မြင်ပါတယ်2008ဖွဲ့စည်းပုံအခြေခံဥပဒေမှာတိုင်းဒေသကြီးတို့မဟုတ်ပြည်နယ်အတွင်းရှိဒေသတွေကိုစူးစီးပြီးပြည်နယ်တစ်ဖွဲ့စည်းမည်ဆိုပါကပြည်ထောင်စုလွတ်တော်တို့အကြောင်းကြားရန်လွတ်တော်မှထက်ဝက်ကျော်ထောက်ခံမဲ့ရရှိရန်လိုအပ်ကြောင်းအဲဒီနောက်တက်ဆိုင်ရာတိုင်းဒေသကြီးနဲ့ပြည်နယ်လွတ်တော်အတွင်းရှိလွတ်တော်အမတ်တွေရဲ့ထက်ဝက်ကျော်ထောက်ခံမဲ့ရရှိရန်လိုအပ်ကြောင်းအဲဒီလိုလွတ်တော်လုပ်ငန်းစဉ်တွေအောင်မြင်ပါကတက်ဆိုင်ရာတိုင်းဒေသကြီးနဲ့ပြည်နယ်အတွင်းရှိလူမျိုးတွေရဲ့စန္ဒခံယူပွဲပြုလုပ်ပြီးထက်ဝက်ကျော်ထောက်ခံမဲ့ရရှိရန်လိုအပ်ကြောင်းပြဋ္ဌာန်းထားပါတယ်ဝါကိုပြည်နယ်တစ်ဖွဲ့စည်းပေးပါကပြည်ထောင်စုအတွင်းရှိပြည်နယ်တစ်တောင်းဆိုနေတဲ့ရှမ်းပြည်နယ်အတွင်းကဘိုးဘလောင်အပါဝင်စကိုင်းတိုင်းထပ်ပိုင်နဲ့ကရင်ပြည်နယ်အတွင်းကရှမ်းပြည်လူမျိုးတွေအနေနဲ့လည်းပြည်နယ်တစ်တောင်းဆိုလာမှာဖြစ်ကြောင်းဦးဖေတန်းကပြောပါတယ်။လက်ရှိမှာ UWS ရာပန်ခမ်းမြို့ကိုဌာနချုပ်မြို့တော်အဖြစ်တက်မှာကတရားရေး၊ပညာရေး၊အုပ်ချုပ်ရေး၊အခွန်ဌာန၊လုံခြုံရေးဌာနအပါဝင်ဌာနဆိုင်ရာတွေကိုဖွဲ့စည်းပြီးထိန်းချုပ်ထားပါတယ်။2008ဖွဲ့စည်းပုံအခြေခံဥပဒေရာရှမ်းပြည်နယ်ရှိဟိုပန်၊မိုင်မော၊ပန်ဝိုင်၊နာဖန်၊မက်မတ်နဲ့ပန်ခါမျိုးနဲ့ရှောက်ခုကိုခရိုင်နှစ်ခုဘက်ကဝက်ကိုပိုင်အုပ်ချုပ်ခွင့်ရတိုင်းအဖြစ်တက်မှတ်ပေးထားပါတယ်